အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကျွန်တော်မျှဝေချင်တာလေးကအင်္ဂလိပ်စာကိုဒါလေ့လာနေတဲ့ကျွန်တော်ရဲ့ညီလေးတွေညီမလေးတွေနဲ့ဒါမိဆွေတွေအားလုံးပေါ့နော်ဒီဗီဒီယိုလေးမှာကျွန်တော်မျှဝေချင်တာလေးကအင်္ဂလိပ်မြန်မာ language တို့ပေါ့နော်ကျွန်တော်ဒီအရန်အသုံးပြုလို့ကောင်းတဲ့ app လေးတစ်ခုကိုကျွန်တော်မျှဝေချင်ပါတယ်ဒါလည်းကျွန်တော်ဒီအရင်ဗီဒီယိုတွေမှာလည်းကျွန်တော်ဒါမျှဝေထားတာ ရှိတယ်ပေါ့เนาะဒါအဲ့ဒီဗီဒီယိုဒီမှာကျွန်တော်မျှဝေးထားတာလေးညတော့ဒီ English မြန်မာနဲ့ကျွန်တော်ဒီ translator ရှိတယ်ကျွန်တော်ဒီ dictionary ရှိတယ်ပေါ့เนาะအဲ့ဒီ app လေးတွေကိုကျွန်တော်ဒါမျှဝေးထားတာတော့ရှိပါတယ်โอเคဒီဗီဒီယိုမှာကျွန်တော်မျှဝေးမယ်ဒီ app လေးကလည်းတော်တော်လေးအသုံးပြုလို့ကောင်းပါတယ်ဒီ English language ဘက်မှာဆိုရင်ကျွန်တော်ဒီ visit ပေါ့เนาะ visit ဒီအခြေခံအနေနဲ့တော်တော်မင်းများကျွန်တော်စကားလုံးလေးတွေကိုစုံတယ်တော်တော်လေးလည်းအသုံးပြုလို့ကောင်းနေပေါ့เนาะဒီဓာတ်လေးကကျွန်တော်ဒီ အต้นထွက်နေရာမှာလဲကျွန်တော်ဒီအတန်ဖိုင်နဲ့ပါတယ်ပေါ့เนาะသူရည်ဒီအတန်လဲပါတယ်အနောက်မှာကျွန်တော်ဒီအင်္ဂလိပ်နဲ့ဒီမြန်မာပေါ့เนาะဒီမြန်မာဘာသာပြန်လဲပါတယ်ပေါ့เนาะဒီ app လေးကတော်တော်လေးလဲကောင်းတဲ့ app လေးဖြစ်တဲ့အတွက်ကျွန်တော်မလို့ကျွန်တော်ကဒီဗီဒီယိုလေးနဲ့တူကျွန်တော်ကဒါမျှဝေတာဖြစ်ပါတယ်ဒါလေးကတော့ဒီအင်္ဂလိပ်စာကိုဒါလေ့လာနေတဲ့ဒါကြောင့်ရင်ကိုမောင်နှမတွေနဲ့ဒါမိ쇠တွေအတောကိုကျွန်တော်ကဒါမျှဝေတာဖြစ်ပါတယ်เนาะ Okay အဲ့တော့ဒီ app လေးကလဲကျွန်တော်ဒီ Play Store ကနေပြီးတော့ free download လုပ်ပြီးတော့ဒါကျွန်တော်အသုံးပြုလို့ရမှာဖြစ်ပါတယ်။ဒါကြတော့ကျွန်တော်ဒီမှာ data play store ရဲ့ကျွန်တော်သွားလိုက်ပါမယ်เนาะ။ Okay. Play store ရဲ့ရောက်ပြီဆိုရင်ကျွန်တော်ဒီအပေါ်ဘားပေါ့เนาะကျွန်တော်ဒီ search ဘားလေးမှာကိုကျွန်တော်ရိုက်ထည့်လိုက်မယ်။ English ပေါ့เนาะ။ကြပါလေကျွန်တော်အခုအသုံးပြုလို့ရိုက်ထည့်လို့ရပါတယ်เนาะ။ဒါမြန်မာလို့ရိုက်ရှင်နေဆိုရင်လည်းဂျာဒါ English မြန်မာဆိုပြီးတော့ရိုက်ထည့်လို့ရပါတယ်เนาะ။ဒီမှာဆိုရင် g r i s h english s p e a p i n g speaking for no f o r for no, sorry for myanmar no m y a n m a e okay no dilo yai the <inaudible> lai me english speaking for myanmar so bwe joung yai the lai me da myanmar lo yai the me so ne ya bae no myanmar lo so ne joung di english myanmar so bwe jo yai the lai le a sin pye bae no okay ait <don> daw joung naw di tai ni yai the lai me โอเคดายัดထည့်လိုက်မယ်ဆိုရင်တော့သူကဒါ app တွေကတော့ကျွန်တော်သိတယ်เนาะဒီအောက်မှာဆိုရင်လည်းဒါ app တွေအများကြီးရှိတယ်ဒါကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်မျှဝေပေးအပ်လေးရကြတော့အခုဒီအပေါဆုံးမှာတွေ့နေရတဲ့ဒီ app လေးဖြစ်ပါတယ်เนาะသူ့မှာဒါ1 million ရရှိတယ်ပေါ့เนาะဒါ download လုပ်ထားတာအရင်လဲကောင်းပါတယ်ဒါလေးကကျွန်တော်ဒီအရင်ဗီဒီယိုတွေမှာကျွန်တော်မျှဝေထားတဲ့ dictionary ဒီ app လေးတွေကလည်းကောင်းတယ်ဒီ translator လေးရှိတယ်ပေါ့เนาะဒီ app လေးကကြတော့သူ့ထဲမှာဟိုတော်တော်များများကျွန်တော်ဒီအခြေခံပိုင်း နေပတ်တတာဒီကျွန်တော်ဒီမိတ်ဆက်တဲ့အားဒီပေါ့နော်ဒီစကလုံးလေးဒီတော်တော်များများစုံစုံလင်လင်ပါတယ်ဒါလိလာနေတဲ့ကျောင်းရတာညီကောင်မောင်မားတွေနဲ့ဒါမိတ်ဆွေတွေအတွက်ကတော့တော်တော်လေးအဆင်ပြေမဲ့အက်ပလီကေရှင်တို့ကျောင်းထင်ပါတယ်နော်ဒါကြောင့်လည်းကျွန်တော်ကဒါဒီဗီဒီယိုလေးမှာကျွန်တော်ကဒါမျှဝေတာဖြစ်ပါတယ်နော်โอเคဒါအသုံးပြုမှုတဲ့မိတ်ဆွေတွေကတော့သိပြီးသားဖြစ်ပါလိမ့်မယ်နော်လက်ရှိမှာလဲဒါအသုံးပြုနေတဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်ဒါအသုံးမပြုရသေးတဲ့ကျောင်းရတာညီကောင်မောင်မားတွေနဲ့မိတ်ဆွေတွေအတွက်ပါနော်အဲ့တော့ကျွန်တော်ဒီမှာတို့တစ်ခွေဝင်ပြတော့ကျောင်း install ဆိုလဲအောက်လေးကိုနှိပ်လိုက်မြေနော် install mount လိုက်မြေတော်တော်လေးအသုံးပြုလို့ကောင်းပါတယ်ဒါအတူထဲမှာလေးအတန်ထွက်ပေါ့နော်အတန် Fine နဲ့ပါတယ်အဲနောက်ဥစ္စာကြာကျွန်တော်ဒီမြန်မာဗာဒာဗျံပေါ့နော်ဗာဒာဗျံလည်းပါတယ်ပေါ့နော် ဒီအဖလေးရတာသိနေတဲ့မိတ်ဆွေတွေလည်းတော်တော်များများရှိပါလိမ့်မယ်နော်။ဒါအတော့ပြုတ်ဦးတဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်။ဒါအတော့မပြုတ်ရသေးတဲ့အကြောင်းရဲဒါညီကောင်မောင်နှမတွေနဲ့မိတ်ဆွေတွေအတူတူကြောင့်ကမျှဝေးတာပါ။အရန်အုံပြုတ်လို့កောင်းပါတယ်။ကျွန်တော်ဒီအခြေခံပိုင်းပေါ့နော်။ကျွန်တော်ဒီအပြင်မှာအဒီအတော့ပြုတ်နေတဲ့သကလုံးလေးတွေပေါ့နော်။ဒါလေးတွေအားလုံးပါပါတယ်။ဓာတ်သူ့ရဲ့ဖိုင် site ကကျွန်တော်ဒီ8 point လောက်ပဲရှိမယ်ねတူရယ်နော်။ဒီလောက်ပဲရှိတယ်။ ဒါ install လုပ်နေတယ်။ဒါခဏလောက်တော့ကျွန်တော်စောင့်ကြည့်လိုက်ပြပါဦးဗျာ။ โอเคဒါဆ okay, no? okay, no? okay, no? ိုရင်ကျွန်တော်ကဖုန်းထဲကို data download လုပ်ပြီး data install မောင်းမိသွားပြီပေါ့နော်ဒါဆိုကျွန်တော်တော့ပြန်ကြည့်မယ်โอเคဒီ app လေးဖြစ်ပါရဲ့เนาะဟိုသူ့ထဲကိုကျွန်တော် data ဝင်ကြည့်လိုက်မယ်เนาะဒီဟာလေးဖြစ်ပါတယ်ဒါသူကຈະတော့ကျွန်တော်ဒီဖုန်းမှာ internet မရှိတဲ့ကျွန်တော်အဆင်ပြေတယ်ပေါ့နော်အသုံးပြုလို့ရပါရဲ့เนาะအသုံးပြုကြည့်ပါโอเคကျွန်တော်ဒီမှာသူ့ကိုဝင်ကြည့်လိုက်မယ် โอเคဒီမှာဆိုရင်ကျွန်တော်တို့သူကဘာဒီပြထားလဲဆိုတော့ဒီအပေါ်ဆုံးမှာကြတော့ကျွန်တော်ဒီအခြေခံစကားပြောများပေါ့เนาะအောက်မှာကြတော့အတုံများတော့စကားစုများရှိမယ်တိအောက်ကကြတော့ကျွန်တော်ဒီမှာအတုံများတော့စကားလုံးများရှိမယ်ဒါအကြကျွန်တော်ဒီစကားပြောသင်ခန်းစာ1ပေါ့เนาะဒါ level 1 level 2ဒါ level 3ဆိုပြီးတော့ကျွန်တော်ရှင်းလိမ့်မယ်เนาะဒီမှာဆိုရင်2 3ရှင်းလိမ့်မယ်ဒီောက်မှာကြတော့တော့ဒီ company မှာကျွန်တော်ဒါ interview နဲ့ပတ်သက်တဲ့ စာရီมันซาစကားလေးนี่ปอนเนาะดาเลี่นี่แลปาร์เดโอเคไอ้တော့จองนี่มาดีอ่อซုံးมาฉินี่เดดาอฉีกันจองประมาณอูซုံးဝင်ကြိ့ไล่มั้ยเนาะโอเคดาอฉีกันอฉีกันเนี่ยมาတော့သူ့ရဖိုင်နေดา ड़ी ပါတယ်ဒါပေမဲ့ดา ड़ी မပြီးတိ့ဘူးပေါ့เนาะဒီอ่อซုံးมาฉินี่เดจองဒီมาดาနှုတ်ဆက်စကားများဆိုတော့ဖိုင်နေတွေတချက်ဝင်ကြိ့ไล่มั้ยเนาะနှုတ်ဆက်စကားများဖိုင်နေဝင်ကြိ့ไล่มั้ยဝင်လိုက်ပြီဆိုရင်ဒီထဲมาကိုจองတို့ดาနှုတ်ဆက်တဲ့စာရီပေါ့เนาะစက္ကလုံးကြီးတွေဒီထဲมาပါနိုင်มั้ย နောက်တစ်ဒီမှာတိုင်ဝင်ကြည်လိုက်မယ်မိဆက်ရာနေပေါ့เนาะဒီထဲမှာလည်းအများကြီးပါတယ်เนาะဓာတ်တွေကိုကျွန်တော်ဟုတ်ว่าအလုံးလိလာလို့ရတယ်အသုံးပြုလို့ရတယ်ခုနကကြောင်းဒီမှာတစ်ချက်ဝင်ကြည်လိုက်မယ်เนาะဝင်လိုက်ပြီဆိုရင်ကျွန်တော်ဟုတ်ว่าဒါအဒီမာဆိုဟယ်လိုလို့ဟိုင်းနုံပေါ့เนาะဓာတ်တွေကိုကျွန်တော်ဟုတ်ว่าအတန်အတွက်လေးနေကျွန်တော်ဟုတ်ဒါနားထောင်နေတယ်ပေါ့เนาะဒီထဲမှာထဲတာတဲ့အတန်နဲ့ကျွန်တော်ဟုတ်ว่าနားထောင်ပြီးတော့အဒီလိလာခြင်းနေလေ့ကျင့်နေတယ်ဆိုရင်ကျွန်တော်ဒီအောက်မှာရှိနေ အခုမ on on re ြင်တွေ့နေရတဲ့ဒီအစိမ်းนี่ပုံเนาะဒါလေးရကြတော့အတန်ဖိုင်လေးဖြစ်ပါတယ်เนาะဒီកောင်းလေးយោចောင်းနှိပ်လိုက်တာ ਨੇ အဒီထဲမှာရှိနေចောင်းဒီအခုပြထားတဲ့ဒီသင်္ကန်းစာនេះပုံเนาะဒီဇកလုံးនេះទីအလုံးကို तू อ่ะအတန်ဖိုင်နဲ့យកយកပြီးနေมาဖြစ်ပါတယ်เนาะတစ်ခုပြီးတစ်ခု तू อ่ะយកနေပါလိမ့်မယ်ဒါအတန်ဖိုင်နဲ့လေးကျင်ကျင်နေဆိုရင်လဲအတန်ဖိုင်နဲ့လေးကျင်လို့ရတယ်စာအနေထားနေဆိုရင်လဲကျွန်တော်စာ우ကျွန်တော်ဖတ်ပြီးတော့လေ့လာလို့ရတယ်ပုံเนาะဒါညောဒီ app လေးကတော်တော်လေးကျွန်တော် အထုံးပြူလိုကောင်းနေပါတော့နော်တော်တော်လေးလက်အစင်ပြေတယ်ဒါဆိုသူအခြေခံမင်းပေါ့နော်ဟိုင်းနိုဟယ်လိုလိုဟောင်းဟာယူလိုပေါ့နော်ဒါကြီးကတော်တော်များများလဲအခြေခံလေးဒီအထုံးပြူလိုယူရတယ်ဒီမှာဆိုရင်ဒါမိတ်ဆက်တဲ့နေရာဒီမှာကျွန်တော်အထုံးပြူလိုယူရတယ်ဒီမှာဆိုရင်ခွဲခွာတော့နေအောင်ဒါဒါဗီဇစ်ထဲမှာပေါ့နော်ဒီရောက်မှသိနေတယ်ဒါအသုံးများသောစကားစုများသူထဲဝင်ကြည့်လိုက်မယ်ဒါသူထဲမှာဆိုရင်ဒါတော်တော်များများရှိတယ်ပေါ့နော် data defi ကိုကျောင်းဝင်ကြည်လိုက်မယ်အဲ့ဒီ defi နဲ့မှာဆိုရင်အများကြီးရှိတယ်ဗောနောဒီထဲမှာဆိုရင်ကြည့်ကြည်ပါဒါတော်တော်လေးကိုလိလာလို့အစုံဆုံးလင်းနေတယ်တော်တော်များများလိလာလို့ရတယ် data app လေးတခုဖြစ်ပါတယ်နော်ဒါလေးဆိုရင်လည်းဒါဒီမှာဆိုရင် data notification ပေါ့နော်โอเคဒီကောင်မှာဆိုရင်ကျောင်းဒီမှာ data conversation level 1ပေါ့နော် data level 1ဝင်ကြည်မယ် level 1မှာဆိုရင်လည်းကျောင်းဟိုကဒီမှာ ဘောလုံးဖိုင်လေးကိုကျွန်တော်ဒီ chat ထောက်ကြည့်လိုက်မယ်ဒီချိန်မှာအများကြီးရှိတယ်နော်ဒီမှာဆိုရင်စကားပြောတဲ့ဟာတွေကနာနဟိုင်းပေါ့နော် do speaker english ပေါ့နော်ဒီမှာဟုတ်ပြီဒီမှာဒါဒီချိန်မှာတော်တော်များများပါတယ်ပေါ့နော်တော်တော်များများပါပါတယ် ဒါ level 1ဖြစ်တယ် level 2တွေဝင်ကြလိုက်မြယ်โอเค level 2တွေမှာဆိုရင်လည်းဒီမှာပေါ့เนาะသူ ਨੇ ပတ်သ <c> က <oughs> ်တဲ့ဟာလေးပေါ့เนาะဒီမှာဆိုရင်ဒါစားတောက်ဆိုင်တွင်ဒါအဝင်းကျော်ရမြင်ဒါလေးပေါ့เนาะဒီစားတောက်ဆိုင်တွင်ပေါ့เนาะโอเคဒါစားတောက်ဆိုင်နေမှာပြောလို့ရတဲ့စက္ကလုံလေးကြီးပေါ့เนาะဒါ level 3ဆိုရင်လည်းဒီလိုပါပဲအဲအစုံပဲပေါ့เนาะ level 3ဆိုရင်လည်းအများကြီးပါတယ်ကျောင်းဝတ်ဒါဒီအတန်အတန်ကိုကျောင်းဝတ်နားထောင်ပြီးတော့ ကျင့်ကြည့်နေဆိုတော့ဒီအောက်မှာရှိနေတဲ့ကျွန်တော်ဒီစိမ်းလေးကိုကျွန်တော်နှိပ်လိုက်ပါเนาะဒါဆိုရင်သူကအတန်ဖိုင်နဲ့သူကလာပြီးပါလိမ့်မယ်เนาะအတန်ဖိုင်ပြုတ်ပြေးနေပါလိမ့်မယ်ဒီမှာဆိုရင်အများကြီးပါပါတယ်เนาะဒီထက်မှာဆိုရင်လည်းတော်တော်လေးကိုကျွန်တော်တို့ဒါလေ့လာလို့ရပါတယ်ကျွန်တော်မှဆိုရင် level 3ရှိမယ်ဒီမှာဆိုရင်ဒါ company မှာကျွန်တော်ဒီ interview တဲ့အခါတွေပေါ့เนาะ ဒါလေးတွေကျွန်တော်တို့ကအသုံးပြုလို့ရပါတယ်။ဒါလေလာနေတဲ့ကြောင့်ရခုမောင်မောင်တွေပေါ့နော်။ဒါမိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နော်။ဒါ Play Store ထဲနေပြီးတော့ download လုပ်ပြီးတော့ကျွန်တော်အသုံးပြုလို့ရပါတယ်နော်။ကြော်ဒီမှာ Wi-Fi ကိုတစ်ချက်ပိတ်လိုက်မယ်နော်။ Wi-Fi ဖြတ်ပိတ်လိုက်မယ်။သူတစ်ချက်ကျွန်တော်ဝင်ကြည့်လိုက်မယ်။ဒါအသုံးပြုလို့ရပါတယ်နော်။ Wi-Fi ပိတ်လိုက်ရင်လည်းကျွန်တော်အသုံးပြုလို့ရပါတယ်။ Download လုပ်ပြီးတော့ကျွန်တော် free အသုံးပြုလို့ရတဲ့ app လေးတစ်ခုဖြစ်ပါတယ်နော်။ Okay အဲ့တော့ဒါ ဒီလေးသာ우ဒါလေ့လာနေတဲ့ကျွန်ရဲ့ညီကောင်မောင်နှမများနဲ့ဒါမိတ်ဆွေတွေလည်းအစဉ်ပြေလေ့မြေလို့ကျွန်ပြောလဲပါတယ်။ဒီ app ကြီးကိုတုံးကြည့်ပါเนาะအသုံးမပြုရသေးဘူးဆိုရင်အဲ့တော့အားလုံးနဲ့ကျွန်ကျေးဇူးများကြီးတင်ပါတယ်။ဒါကျွန်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရအောင်နောက်မှာရှိနေတဲ့အနည်းအောင် subscribe လေးနဲ့ဘေးနာမှာပေါ်လာမဲ့ခေါင်းဆောင်လေးကိုမနေရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တောင်းဆိုပြရသည်ခင်ဗျာ။ဆက်လက်ပြီးတော့လဲကျွန်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တောင်းဆိုရင်းနဲ့ เมษวย์ริอาล้งကိုညီကောင်မောင်မောင်အားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အားလုံးအားလုံးပဲကိုစိတ်နှစ်ဖြာကြမ်းမာကြပါသည်ခင်ဗျာ